ချင်းပြီးတော့ဖြတ်ရှင်တာမှာတော့ချိန်မပါနဲ့ခေတ္တခဏနောက်ကဘတော်တွေစွတ်တောင်းဆက်ကြပါစို့တန်ရှင်းဆောင်ရွေးမြတ်တော်မူသောဖာဒါသမီးတို့ဒီနေ့ဒီနေရာမှာကိုရောကိုကိုယ်ွယ်ဖို့ရန်လာပါတယ်သူသဖြင့်ကိုရောရှင်ရဲ့အတန်တော်ကိုရောရှင်ရဲ့စကားတော်ကိုခံယူဖို့ရန်လာကြပါတယ်ဒါသမီးတို့စိတ်နှလုံးသားထဲကနေကိုရောကိုချီးမွမ်းပါတယ် ကိုရောနိုင်ငံတော်အတွက်ပေးဝင်ပါသူကြောင့်ပါဝင်ကြပါတယ်။ဟောဖာဖျာရှင်ဒီနေ့လာကြတော်သူတယောက်ချင်းစီတိုင်းကိုဒီနေ့ကျွန်တော်ရဲ့တက်တာကိုအသုံးပြုခြင်းအပြင်ကိုရောနှုတ်ကပတ်တော်အပြင်ကောင်းချီးပေးပါ။အချိန်တိုင်းအလုံးစုံကိုကိုရောလက်တော်သူဆုတောင်းဆက်ကအနန္တနဲ့ဟောပြောမဲ့သူစကက်ပြံမဲ့သူခံယူမဲ့သူတယောက်ချင်းစီတိုင်းပေါ်မှာတန်ရှင်းတော်ဝိညာဉ်တော်ဖရာကိုဆိုးတဲ့ကိုရောနှုတ်ကပ
second and Nelly and Sadu Javale Papiashi. Amen. Dine Dima Shijari and Chidu Nikoma, the Mati out Chinzi died away. Piashin, I don't know, Arpin, Beme, Nogobado Garo, Nogobado Gonsi Garo. That Shin Jin Shijalo. Joji Gomale. Then Shin Jin Shijalo. Manina Lari to be seen, no? Manina, the added Nagonsi and Bale. Bale? Payada came in, may sweep for Jin Dia. Dodi Gamma. Dine? Nobody goes in that, then changing, she jar. She jar low, pure it to it. Down man, Allah, may be that. I may be that. General Mo, the delay. A jams out in fire. We do a jam candy set go. We do a jam candy set go, and yet it goes jar. ကျွန်တော်တို့ကနေလိုက်ခါရအောင်တင့်တဲ့နှစ်ကိုတပံမောရှိအားသာဝရဖရာကတင့်သည်ဣတရီလအမျိုးသားပရိသတ်အပေါင်းတို့အားစင့်ဆူရမည်မှာတင့်တို့ဤဖရာသခင်ငါသာဝရဖရာသည် တန့်ရှင်တော်ကြောင့်တင်တို့လည်းတန့်ရှင်ခြင်းရှိကြတော့ကျွန်တော်တရားဒေသနာကောင်းစဉ်ကတန့်ရှင်ခြင်းရှိကြတော့ကျွန်တော်ဖြည်းဖြည်းလေးပဲသွားမယ်အခုဆိုစကေပြန်တဲ့သူကမင်းညာပြောထားတယ်ဆရာဖြည်းဖြည်းပြောပါတဲ့ဆိုတော့ကျွန်တော်ကမြန်လေးရှိတယ်အင်ဂျင်လက်လက်ခောက်တင်ထားပြီဆိုတော့ Let praise and worship together. This guy at Dave got Gina, you know, the man of Shanghai. I mean, a young lady at Laja Chimo. Go away, Jago, and they out tell you every pure Allah, and Miabu, you every pure Allah, and Miabu, you every pure Amigoman Maro. Did they know you go away, and they pay out the eater, could not a jazzaya, then shindo mudo job, they know lay, then shinjin, she jalo, and a more she got pure Allah, pay out a pure ဖျားကပြောနေတာဖြစ်တယ်ဒီကောင်မှာတော့ဖျားရှင်ကကျွန်တော်တို့အသက်တာကိုတန်ရှင်းခြင်းရှိစေခြင်းပဲဘာဖြစ်လို့လဲဆိုတော့သင်တို့မတန်ရှင်းရင်သင်တို့ကိုယ်ွယ်ခြင်းကအချင်းကြီးဖြစ်တယ်အချိန်ကုန်နေငွေကုန်နေလူပင်ပန်းနေသင်တို့အချင်းကြီးတက်တက်ဖျားကိုလာကိုယ်ွယ်နေတာဖြစ်တယ် ဒီအရာကနေကျွန်တော်တို့လွတ်မြောက်ဖို့လိုတယ်။ဒီအသင်းတော်ဒီ
တို့တက်နေရရှိတယ်ကျွန်တော်အရန်ဝမ်းမြောက်တယ်ဒီအတင်းတော်ကိုတွေးတဲ့အချိန်မှာတင်းတို့အားဖြစ်ဖျားရှင်ဂျေဇုတော်ကိုချီးမွမ်းတယ်လွန်ခဲ့တဲ့တစ်နှစ်ကျော်ကဒီလိုဖြစ်လာဖို့တင်းတို့အိမ်မက်တောင်မှာဘူးဟုတ်တယ်မလားဆရာအားလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကဆရာအားစာရူလာမယ်တော့တခြားဆရာတွေလာမယ်တက်တေခံမယ်တင်းတို့အိမ်ဒီမှာတရားဟောမယ်ဒါမဲ့တင်းတို့အဲ့ချိန်မှာစဉ်းစားတာ
းကထိုးအချိန်ကလူတွေကိုအသုံးပြုပြီးဒီနေ့ဒီမှာအသင်းတော်ဖြစ်လာစေတယ်မဟုတ်လားသင်တို့ကိုစူးစီးစေတယ်မဟုတ်လားအဲ့ဒီစူးစီးခြင်းအမှုကဒီစကလုံးပဲ Come Let praise and worship together ဒီနေ့ကျွန်တော်တို့ဒီမှာလာတာလူမျိုးရေးကြောင့်လာတာမဟုတ်ဘူးဂိုင်းကန်နာကြောင့်လာတာမဟုတ်ဘူးကျွန်တော်တို့ဒီနေ့ဒီလိုစုဖွဲ့နေတာငါတို့တွေတယောက်နဲ့တယောက်နီးလို့စုဖွဲ့နေတာမျိုးမဖြစ်အောင်ဖခင်ကိုကိုးကွယ်ဖို့ရန်စုဖွဲ့နေခြင်းဖြစ်ရမယ်ဒီကောင်မတော်ဒါကြောင့်မလို့ဒီနေ့တန်ရှင်းဖို့လိုတယ်ဒီနေ့ဖခင်เจ้าကိုလာတဲ့အချိန်မှာသင်တို့တွေရေချိုးလာကြတယ်နော်ချိုးလာမဖြေတဲ့သူကမချိုးလို့ပဲရေချိုးလာအလှပြင်လာအင်ကြီးလဲလာခေါင်းဖီးလာตั๋วไตล่ะตีนูฤไอ้หลออเปลี่ยนบายเปลี่ยนลาราโหพยาပြောနေတာမဟုတ်ဘူးတန်ရှင်းခြင်းဆိုတာตีนูစိတ်နှလုံးရှင်းရလာတန်ရှင်းရအဲ့ဒါအရေးကြီးတယ်ခုနဆက်စတီဗင်ဒီမှာရက်ပြီးတော့ကိုတော့ချီးမွမ်းတဲ့အခါကျွန်တော်သူ့ကိုတည်းတည်းလေးဒီနေ့ favor ပေါ့လေ credit ပေးတာတခုရှိတယ်။ तू တချင်းမချီးမိုးခင်မှာ तू ပါပြောလဲ။တည်လိုက်လား။အဲ့ဒါ तू ကိုယ်ဝယ်ခြင်းလုပ်သွားတာလေ။ तू အတန်ကောင်းလား။ကောင်းတယ်နော်။ तू အတန်ကောင်းလို့ခွန်အားရတာမဖြစ်အောင်။ तू တချင်းချီးမိုးတဲ့ခါမှာ तू ပထမဆုံးပြောတဲ့စကားကဒီတချင်းကစာသားအတိုင်းကျွန်တော်ပါတယ်လေပါတယ်လေရေရေပြောသူမရှိဘူးထင်တယ်အသက်မရှိကျွန်တော်အသက်မရှိဘူးအဲ့ဒါသင်တို့ရှေ့မှာ तू ဝင်ခံတာလားဖခင်ရှေ့မှာဝင်ခံတာလားဖခင်ရှေ့မှာအေးအဲ့လိုဖခင်ရှေ့မှာမိမိရဲ့အားနေခြင်းမိမိရဲ့မစုံလင်ခြင်းကိုဝင်ခံပြီးတော့ तू ချီးမွမ်းတဲ့အခါမှာ तू အသက်တာမှာတော့ light မလျှောက်နိုင်ပေမဲ့ light လျှောက်တော်သူတွေအတွက်ခွန်အားဖြစ်စေတယ်တန်ရှင်းခြင်းဆိုတာကျွန်တော်တို့တိတ်တော်နေတာမဟုတ်ကျွန်တော်တို့အပြစ်မရှိတော့တာမဟုတ်ဘူးဒီကောင်မတော်တို့ကျွန်တော်ကိုလည်းတိတ်ပြီးတော့ဆရာသားထူးဆိုပြီးတော့တိတ်ချီးမွမ်းနေအကြည့်နဲ့မကြည့်နဲ့ကျွန်တော်လည်းခမည်းတော်လိုအပြစ်သားပဲဘာမှမထူးကြဘူးကျွန်တော်အသက်တာမှာခမည်းတော်ခိုးတဲ့အကြံစီတွေးတယ်လို့ကျွန်တော်လည်းတွေးတယ်ခမည်းတော်သူများသားမယားကိုပြစ်မှားတဲ့အကြည့်မျိုးကြည့်ရင်ကျွန်တော်လည်းကြည့်ဘူးတယ်ဖခင်သင်တို့အရှိမဟုတ်တဲ့အိမ်ခန်းထဲမှာကျွန်တော်တယောက်တည်းရှိတဲ့အချိန်မှာသင်တို့ဖခင်ကိုပြစ်မှားတဲ့နေသူကျွန်တော်လည်းပြစ်မှားဘူးတဲ့ပြစ်မှားနေစေလဲဖြစ်တယ် 100% ဘယ်သူမှမတန့်ရှင်ဘူးညီကောင်မတို့ဒါပေမဲ့ကျမ်းစာတစ်ချက်မှာဒီလိုပြောတယ်စာလံကျမ်းအခန်း32ကိုကျွန်တော်တစ်ချက်သွားရအောင်သာလကျမ်းအခန်းကြီး32အငယ်1နဲ့2ကိုကျွန်တော်ကလိုက်ရွရအပြစ်မှလွတ်ချင်းဒုစရိုက်အပြစ်ကိုဖုံးအုပ်ချင်းတို့ရောက်တော်သူသည်မင်္ဂလာရှိ၏ဒီ theme ခုနကကျွန်တော်ဖတ်သွားတဲ့ theme အပြစ်မှလွတ်ချင်းဒုစရိုက်အပြစ်ကိုဖုံးအုပ်ချင်းလို့ပြောတဲ့အတွက်ဒုစရိုက်အပြစ်မလုတဲ့သူအပြစ်မလုတဲ့သူဒီမင်္ဂလာရှိ၏လို့ပြောလားအပြစ်လုတဲ့သူတွေဒုစရိုက်လုတဲ့သူတွေကဖုံးလွှမ်းခြင်းလွတ်ချင်းခံရတဲ့သူကမင်္ဂလာရှိတယ်လို့ပြောလားပြန်လိုက်ဖတ်အောင်တေချာလိုက်နားထောင်တော့ဒါမှနှုတ်ကပတ်တော်ကိုရမှာတေချာလိုက်ဖတ်အောင်အပြစ်မှကျွန်တော်ကလည်းအပြစ်မှ
lut chin a pye ma lut chin so do ai lu a a pye lou ni de tu la a pye ma lou de tu la a pye lou ni de tu ni ko ma ma ro a di a pye lou ni de tu ga ba lut chin khan ya la le a pye lut chin khan ya la a di lu ga phaya shi ma ba shi da le mingala shi da ni ko ma ma ro Sabiro like Paya. Do see ya a pickle? Pon o chindo. Yao todu di. Mingala shi. Do see ya a pickle? Pon o chin kayare soro. Any luga, do see ya a pickle? Lonely ala malodella. Lonely dugo malota kedo baludale. Pon o chin kayara, quin lo chin kayare. Duha Bashile Lushima la Piashima Payashima. Don't then shinje sura. Gong gong na lebulu. Beduma matan shima uwa. Ay, dia honi resia tarule. Matan shimu. Hote. Ay, look your money. Todo. Mimi Matan Shinjango Tilie Paloa Male Piasima. Win cha down my yam. Sabido like Paya Tavara Paya A pit din don mujine. Luy Lezada do Say the bonnie. Kinsin do di Mingala shi. That's why you did him a pure and a tarapia, a pit in no mujine, look todo, lezata, say the warning, kissing, do do sura. Lure a pit in jingo biorala, paya a pit in jingo biorala. Paya a pit in jingo bioni, a pit in jingo marmaro. Dinet general robo, paya, lurega, generoe, go away, generoe, suzijin, generoe, a thin or lurega, a mumu pioga piolemi. Dami met in all the Payashi and I Payashi, a pit tinge in a kinlo dog, whip you go with in pit as in Lure Bapio Pio. They know not on the Alula. Melo, they know Babylo as a Payashi and Namar or Payashi, eh? No go back to Alunga, Payago go where Buya Alunga didn't sue young Jara Mola. Lure now Babioni Alas or an achieve your attention, Momobu, Payadi Ningaro Babioni the name. A ye cheese on go, focus low jabo lure. A ye cheese on go, mienta po lure. General not yet. Gentle the cool boy. Pedro Ora sa sa dutia. Dutia sa la. ငယ်အခန်းကြီးနေ့အငယ်26နှစ်အငယ်29ကိုအရင်ဖတ်ရအောင်ကျွန်တော်ရှိကတိုင်ပေးနေတာဒီမှာတချို့ကကျမ်းစာမဖတ်နိုင်ဘူးပြောလို့ကျွန်တော်တို့သူတို့လည်းကျမ်းစာဖတ်တာကျွန်တော်တိုင်ပြီးတိုင်ပေးတာဖြစ်တယ်เนาะအဲ့တော့အငယ်26ကိုအရင်ကြည့်အောင်ပေတရုဩဝါဒစာဒုတိယစာ အခန်းကြီးနှစ်အငယ်19မှာကျွန်တော်တို့ကလိုက်ပြီးတော့ပြန်ဖတ်ရအောင်လွတ်ချင်းအခွင့်ရှိသည်ဟုလွတ်ချင်းအခွင့်ရှိသည်ဝန်ခံလျက်ပင်ကိုယ်တိုင်ပုတ်ပြက်ချင်း၏ကြုံဖြစ်ကြ၏အဘယ်သို့နည်းဟုမူကားလူကိုနိုင်သောအရာသည်လူဤသခင်ဖြစ်၏ You go on water. No, but I was shishin' like you're
Lutin quen shite jano ro a pi lutin khan ya bi lo win khan la lu dai win khan la win khan ne crypto a pi jano ka de jin yaw ne crypto a pi pi lutin khan ya crypto ye atwe ro a pi jano tan shin jin yaw de lo win khan ya bi ne go dai pauk pye chin jon phit ni ja de de so yin phaya ko ko kwe lo ya အဘယ်တော့နည်းဘုံကလူကိုနိုင်သောအရာဒီလူဤပါလဲသခင်ဒီနေ့သင်တို့ကိုဘယ်သူကနိုင်နေလဲခရစ်တော်ရဲ့ဝိညာဉ်ကနိုင်နေလားကြက်ရုံကနိုင်နေလားကျွန်တော်ပြောဦးနော်ကိုယ့်ကိုမီးခရစ်တော်ရဲ့ဝိညာဉ်ကသင်တို့ကိုအုပ်စိုးခြင်းအဖြစ်နိုင်နေလားမိမိရဲ့အလိုဆန္ဒရမက်တွေကအားကြီးနေသလားဒါတော့အခုမကြမမြင်မိအချိန်တော်တွင်းမှာအရေးအကြီးဆုံးစာမေးပွဲကြီးပြီးနေပြီဘာစာမေးပွဲလဲသိလားအခုချိန်ကဘာခက်လဲဘာလုပ်နေတဲ့အလုပ်ဘာတွေနဲ့အလုပ်ရှုပ်နေတဲ့အချိန်လဲ W2 တရားကိုတည်တံ့လာပေးဦးမယ်W2 ဆိုတာသိလားမသိကြအောင်ဆောင်နေတာသိပါတယ် W2 test return ချိန်သင်တို့စာမေးပွဲလာတော့မှာဒီအချိန်မှာလူတွေကမရသေးဘူး test return တော့မရသေးဘူးအိမ်မထဲမှာအိမ်ဝင်နေပြီကားဝင်နေပြီ TV တွေဝင်နေပြီဆယ်ဖို့တို့ထည့်ဖို့တော့မစဉ်းစားသေးဘူးနောက်နှစ်မှာပေါင်းထည့်စာမေးပွဲလာတော့မယ်နော်သင်တို့ဖရားပေါ်မှာဘလောက်တန်ရှင်းချင်းရှိလဲဖရားပေါ်မှာဘလောက်ဖြောင်းမတ်လဲဖရားကိုဘလောက်ဦးစားပေးလဲဆိုတာအဲ့ဒီအနည်းဆုံးစာမေးပွဲကိုအောင်ဖြေကြဘယ်သူကြမယ်ဘယ်သူအောင်လဲဆိုတာလူမကြည့်ဘူးဖရားကြည့်လေတချို့တွေကအဲ့လားမဟုတ်လိုလာထက်ပိုရခြင်းလို့ကလိန်ကကြစ်ကြပြီးတော့လိန်ညာပြီးတော့လှည့်ဖြားပြီးတော့ test return လုပ်မဲ့လူတွေလည်းရှိတယ်ဖျားရှိမှတင်ဘလောက်ဖြောက်မှမှန်ကန်လဲဆိုတာအနည်းဆုံးစာမေးပွဲကိုဖြေကျွန်တော်များများမပြောကျွန်တော်လည်းဖြေရမှာလူတိုင်းဖြေရမှာဒါကြောင့်လည်းလူကိုနိုင်သောအရာသည်လူရဲ့သခင်ဖြစ်တယ်ကျွန်တော်21 22မှာလည်းတစ်ချက်ကျွန်တော်နောက်ကလိုက်ခါရအောင်ဖြောက်မှချင်းတရားလမ်းကိုတည်၍မိမိခံခဲ့ပြီးတော့တန်ရှင်းသောပြည့်ညက်ကိုတဖန်စွန့်ပစ်သည်ထက်ထိုလမ်းကိုမသိဘဲနေသောတာ၍ကောင်း၏သင်တို့အိမ်မှာမယုံကြည်သူတွေရှိဘူးသင်တို့ပတ်ဝန်းကျင်မှာမယုံကြည်သူတွေရှိဘူးသူတို့ကတန်ရှင်းခြင်းလမ်းကိုသိလားမသိဘူးတဲ့ထားလိုက်သူတို့မသိတာကောင်းတယ်ဒါပေမဲ့ကျွန်တော်တို့တွေကအဲ့ဒီတန်ရှင်းခြင်းလမ်းတန်ရှင်းသောအရာတန်ရှင်းသောဖရားကိုသိ၍အဲ့ဒီလမ်းကနေစွန့်ပစ်ပြီးတော့စန့်ကျင်ဘက်သွားနေတဲ့သူแท้တဲ့မသိတဲ့သူကတာ၍ပါလေကောင်းတယ်ဒါဆိုရင်သင်တို့ယောက်ျားတွေသင်တို့မိန်းမတွေသင်တို့သားသမီးတွေဖျားမသိသေးတဲ့သူတွေကကျွန်တော်တို့ကလမ်းမရှောင်နေတယ်ဆိုရင်သူတို့ကဖျားရှိမှတာပြီးကောင်းတယ်ကျွန်တော်တို့ကအာမင်္ဂလာချီးတယ်လက်ညှိုးမထိုးနဲ့သူများကိုကုတ်ကူကိုထိုးကျွန်တော်ကိုကျွန်တော်ထိုးတယ်ဒီနေ့ကျွန်တော်တရားကကျွန်တော်နှုတ်ကပတ်တော်ကခင်ဗျားတို့ဟောနေရမို့ကျွန်တော်ကိုကျွန်တော်ဟောနေတာဖျားရှိမှဟောနေတာခင်ဗျားတို့ကိုဟောတဲ့အတိုင်းကျွန်တော်မရှောင်ရင်ကျွန်တော်ပုံမှာအာမင်္ဂလာဖြစ်တယ်နော်ဒါကြောင့်ပါရီရှဲတွေကိုယေရှုခရစ်တော်ကပြောတယ်မင်းတို့ကသူများမထမ်းနိုင်တဲ့ပြည့်ညက်တွေကိုထုတ်ပြီးတော့ကိုမထမ်းနိုင်တဲ့ပြည့်ညက်တွေကိုထုတ်ပြီးတော့သူများပခုံးပေါ်မှာတင်တဲ့လူတွေကျွန်တော်တို့လည်းအဲ့လိုဖြစ်သွားမယ်နော်အခုဒီအသင်းတော်ကနှုတ်ကပတ်တော်ဘိုင်းမှာအရန်ကျွန်တော်တို့အတွက်အထူးယူစရာဖြစ်တယ်နာမည်ကြီးတယ်မင်းသားမင်းသမီးတွေလူငယ်တွေထဲမှာဆိုလည်းဒီအသင်းတော်ကလူငယ်တွေလိုချားတယ်ဒါပေမဲ့အစင်အလာရဖျားကိုဝယ်သောသူတွေဖြစ်သွားမှာတော့ကျွန်တော်ကြောက်တယ်။ဆိုရင်
Jangan lo season swabi payah kau ni ni le tu dia mampir pulu le. Kau boleh buat yang tu season swai le tu dia mampir deng. Jangan lo biar show tua la. A season swabi kau ni tu ni kau boleh buat yang season swai le tu bahagia le. Nal le la. Jangan lo bego nal le la. Jangan lo biar biar A season ni kau swabi lo. Kau ni cara dunia, kau boleh buat a season suara tu bagus. Macam apa? Kau ni. A season suara kau ni lah, lama apa belok kau melayu kuriya lu yala. Yala ni nampak tu tu babri tu lama, apun suatau me, jangan apa me. Sandy school kelih tu mereka upik kau me, terus telah me, terus cium me, kau me, pin suatau jin lo me, nak buat orang me, lumi teh me, suatau me, pin apa me, lama apa kau orang jono lu ya bila, mahal lah. Tapi me kau boleh buat lari cuma lo, lama apa mah, jono lu a season ni pionar. Ha, di depan tu tadi kan ada dua maya lau pih tua lu. Jangan lu prison worship tu, cina ini ni lih suya. Pih naik lah, pih naik ni. Dah bila tu cuci season ni kau boleh dua lo. Minu tadi kan mesuai jinia lo. Nai yau pih dua pih lu, maya dah. Ada nau tu baca mac. Madu. A season suai le dua naik gua baju de. Kau yang ada juga payah uji, madu bunyi kau mana malu. Jangan orang kau belok kau kau ni dale. Kau yang jenis apa? Jangan orang lumayan dia orang di luar mewujud. Siapa? Emotion sura ga. Sekian zaman ni payah kau kau yang ada tu ni. Spiritual bayi ni payah kau kau yang ada tu aku hello meyau. Dijawab jangan tau no, payah tu, sekian zaman ni google ni tu, cuma apa yang pion, tercuri google ni ngurah di tuibu lah, tuibu deh no, jira relay si lah, si deh, kakau nara relay si lah, si deh, kongbau nara relay si lah, si deh, atau cerdik ni, cimo nara relay si lah, si deh. Elo lulu ni gua minai mana tu roga sekian zaman pialu shenlu. Wanita itu cimo ni rala, payah aku degeben nello nara kan? Yang ciri orang sini cimo ni rala, kau bukak deh. Ho la, ho deh, ho terlalu sih. Tapi me, jono eh lumi dia apa me? Siapa kau lumi aku? Jono pula lagi, mana kau lumi aku? Belum kau mula jono pula. Sekian zaman ni cimo ni tu lah lucu lah, ha, kau lai dah, kau bau ni macam tu. Ada gong aji zaman ni cimo ni mian ye rui jah ni macam, na ciri cua ni macam, dah mian rui pi ni macam, semua mah bai macam tu. Paya jang pi ba le tukar la ye san tua macam, mai mah ku jin sen macam. Best di ni ada lagak, jekwa ku jauh tu ame, tidak ame, ni ku mohon maru. Dan tino emotion yang kuwe ni rala, sekian zaman ni dini payau kuwe ni rala, winye ni kuwe tu aro, aku le elu kau ne, abiyau le kau ne, enar he malah kau ne, engan he malah kau ne, acai mah yoi payau jauh yang jene kuwe le, ngah payau si mah atas ni rala, ngah ya kuwe jen, kamau ni le kuwe le, amai bi tua le kuwe le. Mereka cuit apa lu Google le, di lah. So ya cuma ada tak, balai. Mereka kau mepi baju, kau mepi le. Payah tak main. Payah tak main ni dua ratus enam kau lompi lai lu dah mui sahur le. Indiana Police mana di mana beli aku jono. Tengah sih le, no, enam kau lompi dah. Christmas tu le, kau ni tay lah, aku mili. Kamau ni ini le kau ajaran Peter sura ceno bebam. Spele me cawasan aye rara di ni aye piat de. Siapa lau mawa? Kami aro berdua aro macam itu payah je ni de.
Jan Zarema, soya, also jingle, wink, canoe, pure hare, hotemala. Papula, I janjet. John Gian, Yoma Oarasa. Yoma Oarasa, can't you set down with Gian? I get tickle. Tin and nibble. ကျွန်တော်တကယ်ဆိုရင်တုံးတိဖတ်ဒါပေမဲ့ကျွန်တော်နောက်ကလိုက်ဖတ်ရအစိုးရတော့မင်းအာနာဇက်ဤအုပ်စိုးခြင်းကိုလူတိုင်းဝန်ခံစေလူတိုင်းဝန်ခံစေလို့ပြောလိုက်တာတောင်းပန်တာလားအမိတ်ပေးတာကျန်းစာဆိုတော့လူကပြောနေတာလားဖခင်ကပြောနေတာလားအေးမင်းအစိုးရရဲ့အုပ်စိုးခြင်းကိုဘာလဲလဲလူတိုင်းဝန်ခံစေ တဲ့ကြောင့်လမ်းဘေးမှာစပီးစ်လစ်မစ်ရေးထားတာဆိုရကပါလို့ထားတာလေအမိတ်ပေးတာလားဒီနေရာမှာမင်းတို့ဒီဟာနဲ့မောင်းဆိုကျွန်တော်တို့မောင်းလားမောင်းကြမယ်ထင်တယ်ဒီအသိန်းတော်ကတော့ဆက်ပြီးတော့ကြည့်အောင်အကြောင်းမူကဖရာသခင်ဤအခွင့်မရှိရင်မင်းအာနာဇက်မရှိစက်ဖတ်ရအောင်အာနာဇက်ရှိသမျှသည် ဖျားသခင်ခံထားတော်မူရာဖြစ်သည်ဒါဆိုရင်ဒီနေ့အမေရိကန်အစိုးရကထုတ်တဲ့စီးနင်းစည်းကမ်းတွေအားလုံးကဘာသူစီကပဲလာလဲအေးဖျားမပေးရင်လည်းသူတို့လုပ်လို့မရဘူးဒါတော့ထပ်ပြောမယ်အကြော်ဖတ်လိုက်မယ်ကျွန်တော်ကအဲ့ဒါကိုသွားကျင်တာမဟုတ်ဘူးမြားတို့ကျွန်တော် message ပေးကြတော့ပါပေးခိုင်းလေအခွန်ဆိုတာအင်္ဂလိပ်လိုဘယ်လိုခေါ်လဲ test အစိုးရစီက test တော့ပြန်လို့ခြင်းနဲ့ကိုယ့်စီက test မပေးခြင်းဘူးဒါကြောင့် cash နဲ့ရတဲ့အလုပ်ကိုရှာတယ်လေတင်းတို့လူလိန်နေအဲ့ဒါဘသူရှေ့မှာဖျားရှေ့မှာကျွန်တော်ပြောတဲ့စကားကိုတင်းတို့ကြိုက်ချင်မှကြိုက်မယ်နော်မတတ်နိုင်ဘူးဖျားစကားဖြစ်တယ် မလုံးနဲ့ကျွန်တော်လည်းမလုံးဘူးခင်ဗျားတို့လည်းမလုံးနဲ့ဖခင်မကြိုက်ဘူးဖခင်ကျွန်တော်ပြောပြမယ်ဒီလိုလို့ယောမအောဝါရစာအခန်းကြီး6ကိုတစ်ချက်သွားရအောင်အငယ်23ဘာပြောလဲယောမအောဝါရစာအခန်းကြီး6အငယ်23ကအားလုံးအလုပ်ရတယ်ဗါတယ်လေအဲပြည့်ခါတည်ခြင်းသာဝရဖခင် ပေးတော်မူသောစုကျေးဇူးတော်ကငါတို့သခင်ခရစ်တော်အားဖြင့်ပါလေသာဝရအသက်ပေးပြီအဲ့ဒါလူတိုင်းအလုပ်ရလားရတယ်အခုကျမ်းစာကိုမကြည့်နဲ့22ကိုရောလူတိုင်းအလုပ်ရလားမရဘူးကောင်းတာလေးပဲရတယ်အပေါ်ဟာကြတော့မရဘူး22ကိုကြည့်အောင်ကျွန်တော်နောက်ကလိုက်ဖတ်ရအောင်ယခုမူကတင်းတို့သည်အပြစ်တရားဤလက်မှလွတ်၍ ကျွန်တော်ပြောမယ်ကျွန်တော်တို့အားလုံးကအခုချိန်မှာအပြစ်တရားလက်ကနေဘာဖြစ်ပြီလဲဘာလုပ်ရင်လဲဘာလုပ်ရင်လွတ်တာလဲသခင်ခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံရင်ထိုနေ့ကစပြီးဘယ်ကလွတ်လဲအပြစ်တရားကြီးလက်မှာဘာလို့လဲလွတ်တယ်အဲ့လိုလွတ်ချင်းခံရတဲ့သူကဖျားရှင်မှာဘာရှိလဲမင်္ဂလာရှိတယ်အဲ့ဒီရှင်းပြီနော် ဆိုတော့ဒီကျမ်းစာကအဲ့လိုပြောတယ်သင်တို့ဒီအပြစ်တရားကြီးလက်မှလွတ်၍နောက်မှာနောက်ထပ်နောက်ဆက်တွဲလေးပါတယ်ကျွန်တော်နောက်ကလိုက်ဖတ်ရအောင်ဖျားသခင်ဤကျွန်ဖြစ်ကြသည်နှင့်အညီတခင်ခရစ်တော်ကိုကျွန်တော်တို့ရဲ့အသက်တာထဲမှာမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့နေ့မှာဘာလွတ်ချင်းရလဲအပြစ်လွတ်ချင်းရတယ် ธาระอัตตะကိုရတယ်တန်ရှင်းသောဝိညာဉ်တော်ရဲ့ဒစိတ်ခတ်ချင်းကိုခံရတယ်ဟုတ်လားဒါပေမဲ့အဲ့ဒါရဲ့နောက်မှာအခုကျွန်တော်တို့ဖတ်တဲ့ဗာလေဖျားသခင်ကြီးကျွန်ဖြစ်ကြသည်နှင့်အညီဒါဆိုရင်ကျွန်တော်တို့ကဖျားရဲ့ဗာလေကျွန်ဖျားရဲ့ကျွန်ဆိုရင်ကျွန်တော်တို့ကဘယ်သူစကားပဲနားထောင်အောင်ပါလားဖျားစကားဖျားစကား စပ်ဖျားဖျားသခင်ဤ
John, Pichadi ne any? Tan Shin Jin. A jogo. Ya ja ne. Ya ja e. A so nile. Tara atago. Ya ja ne me. Ama, a diga pyojana balesro. Naka like you on. Tan Shin Jin. A jo. Tine tiade than a gounzinga bale. Tan Shin Jin Shijalo. Elo Shin a Baju Yamale. Kuna Jana Yasu Bajule. Tan Shin Jin a Jew. Dijin Lara Bile. General Pian. General Tiaho in an Asian tear. Minaluji. Dima. Dijaka. ဒီအရက်ကဖျားရှိရအရက်ဟုတ်ပြီနော်ဖျားရှိတဲ့အရက်ကတန်ရှင်းလားညစ်ညူလားတန်ရှင်းအဲ့ဒီနားလေနော်ဒီအရက်ကကျွန်တော်တို့ရှိရအရက်ကျွန်တော်တို့ရှိရအရက်ဆိုတော့ဖျားနဲ့စန့်ကျင်မဲ့ရှိတဲ့အရက်မှာကျွန်တော်ရှိတယ်မဟုတ်လားဒါဆိုရင်ကျွန်တော်တို့နေတဲ့အရက်ကတန်ရှင်းလားညစ်ညူလားညစ်ညူတယ်ဒါကြောင့်လောကအမှောင်လို့ပြောတယ်မဟုတ်လားကျမ်းစာထဲမှာ ဒါဆိုရင်ကျွန်တော်တို့ကဒီအထဲကနေဖျားကိုခေါ်လာလားဒီအထဲကနေဖျားကိုယုံလာလားဟိုကနေဖျားကိုယုံလာလားဒီဘက်ထဲကနေယုံလာမဟုတ်လားဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကညစ်ညူးလားတန့်ရှင်းလားညစ်ညူးတယ်အဲ့တော့ညစ်ညူးခြင်းလေးကနေပြီးတော့ဖျားသခင်ကဘာကိုအခွင့်ကိုပေးတယ်လွတ်ခြင်းအခွင့်ကိုပေးတယ်မဟုတ်လားပေးတဲ့အခါမှာ လူတွေအချင်းချင်းကြားမှာတော့ကျွန်တော်တို့တို့လို့ကိုယ်လို့ကြည့်ရင်မတန်ရှင်းဘူးလေဒါပေမဲ့ဖျားရဲ့အမြင်မှာကျွန်တော်တို့လူတော်ထဲမှာဖျားရဲ့အမြင်မှာကျွန်တော်တို့ဖျားရှိမှာဘာဖြစ်လဲတန်ရှင်းတယ်အဲ့တော့တန်ရှင်းတဲ့သူကညစ်ညူးတဲ့အလုပ်ကိုလုပ်ရမလားတန်ရှင်းတဲ့စီကိုသွားရမလားတန်ရှင်းတဲ့စီကိုသွားရမလားဒါတော့အင်တာတက်ပြီးအင်တာထဲမှာတစ်ချိန်လုံးနေလားမနေပါဘူး เออไอ้เทกานี่พี่รอตัวบาลุเลยสรเจนเราเจนเราเจนเราเนี่ยตัดติวเว้ยเจนเราไอ้โหลเจนเราเปียงเล่ได้อะคเจนเราดีดีจ้างเจ็บโหอลุยะเลยอภิเตยาอีอะคอ่ะบาเลเตยจินพญาทะคินไปรอหมูดอสุจิสุรอกาฆารุฆารุทะคินคริสต์ออาภิบาเลทาระอัตตะเปคริสต์ออจนยงจีเล็กขันไล่ได้เฉยมาเจนเราอเป็ดลุจินขันยาเลยสรอ่ะติ ဖျားရဲ့ကျုံဖြစ်သွားပြီဆိုတာလည်းသိတယ်ဒါပေမဲ့ကျွန်တော်နားမလဲတာတန်ရှင်းခြင်းအကျိုးဆိုတာပါလဲကျွန်တော်နားမလဲဘူးအဲ့ဖျားကိုမေးတယ်ပါလေဖျားကလည်းပြောတယ်လွယ်လွယ်လေးပဲကျွန်တော်ပြောပြတန်ရှင်းခြင်းအကျိုးဆိုတာဖျားရှင်ရဲ့စကားကိုနားထောင်၍ရလာတဲ့အကျိုးပဲအဲ့ဖျားသခင်ကကျွန်တော်အဲ့ထဲကကျွန်တော်ခေါ်တယ်ခေါ်တော့အဲ့ချိန်မှာကျွန်တော်အရင်မပြတ်သေးဘူးယုံကြည်သူဖြစ်တဲ့အချ
don't matter though. Tidama, I shin shinny, my ramu. Matado. Dabby may say Tema, Payata Pilaro, Damakamu Surati. Nakana go up, Paya, Bayman, or Manina, Jon Papi, you know? Paya, Bayman, or Tabu, Namakamatin, or Yaring, I don't love me, Balalo, Gugu, Pila, Pilaro, Pedanaga, Pedanaga, Palesuro. Tiny day, let me show my boo. Didn't lay Namakam Dila? Dabby may like Shanghai, my Shanghai. Dine Kora Magamu di. Dami my Lashanaila, Mashana, Ero Tanra Payao Kor. Guru, Tanra Titera touching a Palo Amle. Paya, you live your name. Me, Devataka, Paya Jam Tuabido, Nago, Guweva. Hoke, the land. Tanra dead. Me, Soup down Jim Poman Tawi, Nane Sakam Yamia Pioba. Hoke, the land. Me, Jansa, no capato, Miamia Papido, not a tango, not Toma, Hoke, the land. Me, Yare, Loaga, Miss Sani, Yare, Tiani, I will say, what about Pelua, Hoke, the land. Don't complain me, Tao,
အဲ့တော့ဖျားပြောတဲ့စကားကိုနားထောင်ပြီးတော့တဖြည်းဖြည်းနဲ့ဖျားနဲ့နီးလာလေးလေးကျွန်တော်ဘာနဲ့ဝေးလေလေအပြစ်နဲ့ဝေးလေလေညှဉ်းညူးခြင်းနဲ့ဝေးလေလေဒါဆိုရင်တန်ရှင်းခြင်းအကျိုးဆိုတာဘာလဲမြင်သွားပြီလားညီကောင်မတော်ဟာတန်ရှင်းခြင်းအကျိုးဆိုတာဖျားနဲ့တာ၍နီးပြီးတော့မှဘာနဲ့ဝေးတာလဲ ညညူးခြင်းလောကအပြစ်တွေနဲ့ဝေးတဲ့အတ္တတောင်ပြောတာဘုရားမှာတော့ဒါကြောင့်သင်သားသမီးတွေကိုလူရဝင်အောင်မသင်နဲ့ဖျားအရာဝင်အောင်သင်ကျွန်တော်ဇနီးတယ်ဆိုကျွန်တော်သားသမီးတွေဒီတပတ်တနင်းကနေဖျားကြောင့်တက်ဖို့အတွက်ဒီတပတ်ထဲကအင်ဂျီစပြင်နေတော့ အခုကျွန်တော်တို့ကလေးတွေကျန်းစာဖတ်တယ်ကျွန်တော်သားသမီးတွေဆိုလဲတော်တော်လေးကျန်းစာရကြပါကျွန်တော်ချီးကျူးတယ်ဒါပေမဲ့အဲ့ဒါအစဉ်အလာရကျန်းစာဖတ်တာဖြစ်သွားရင်လာမယ့်နှစ်ပေါင်း20 30လောက်မှာသူတို့ကစင်ပေါ်တက်ပြီးကျမတို့ကဖျားကျမတို့ကမီရောဖလာယုံကြည်သူခရိယန်တွေဖြစ်ပါတယ်လို့ပြောရင်အဲ့မိဘတွေကိုယ်ကိုယ်တတ်သေးတော့ဘာဖြစ်လို့လဲသင်တို့စစ်မှန်တဲ့ကိုယ်ွယ်ချင်းကိုဒီကလေးတွေကိ
ဒါဆိုရင်ဆရာဒီဟာတွေလောက်တာမကောင်းလားကောင်းတယ်ဒါပေမဲ့သူတို့ကိုကျွန်တော်တို့ပြောရမှာမင်းတို့လူရှေ့မှာကနေတာမဟုတ်ဘူးလူရှေ့မှာကြမ်းစာရုပ်နေတာမဟုတ်ဘူးဖျားရှေ့မှာမင်းတို့ကြမ်းစာရုပ်နေတာလူတွေကိုကြောက်စရာမလိုဘူးဖျားကိုကြောက်ရမယ်လို့ကျွန်တော်အဲ့လိုတုံသင်ရမှာအဲ့ဒါမှကျွန်တော်တို့ကလေးတွေကဖျားကိုကြောက်မှာအခုတော့လူကိုကြောက်နေလို့ခုနကတွေ့လားမိုက်ကိုမင်းယူငါယူလို့နေအဲ့
Di ni jenar orang Donald Trump umi tamaraji, hodam lah. Ngaruh teh China tu, tapi payah sih mah Donald Trump le bahwe le. Abi tahu. Tu payah umi yang lo tanya tu berapa doa mah le? Ngaji be. Alau tu tu be. We are equal. Jenar orang alau tu tu be. Bahama mah kuah, tak kuah kuah. Payah sih mah, wen kan doa tu ni payah sih mah, wen kan doa tu. Tiada ni di mana kita nak belajar le. Payah tak kini jom pecah le lo belajar. Saranya jom le pecah ni lah, pecah ni. Loga mah, ni mahu way sih le. Tapi payah jom lo, lo mahu saran jom lo ama. Aku tiada betul jom le. Payah jom so, payah sekarang orang orang payah belajar dah lo. Payah kan dah lo so dah belo. Bahama komplain lo. Jom so lah. Ayah, mi di mana tahu belo? Tua ngah le tua jom so. Kuro jono payah lo. Di ni lo mahu naun ni mahu jah lah. Mayabu, mayabu. Ngai ino apa? Ngai ino tombo yang tu ngau sebelum piva lu piolo sih. Tonton Thai. Kuro ye di laro cuma acuhi mialu ada apa piu no? Ya lah, join, join soin. Mayabu ni kau malu. Tino ada poso le, lupa sang kura mau, payab sang kura ke dalam. Biarlah, tino kau ji ya ji. Kaunji surali, bedo ma wane jene yotui bi malau ni kumanwar. Soye ziarri twin, jeno bua ma le soye ziarri nai. Jeno luriya bua le siarri siya kaya jibe. Nama ei kaya na kuma acuji ji de ni kumanwaro. Ta itu macam cine. Tahun lalu ma pinai latai nua ma. Jeno kamo. Payah kalau untuk kami sih dah. Tapi orang di negeri ini, ada pemain tu cina mampu. Ada itu cina orang ten ini saya buat bu, cina orang ten ini ada lumbu, cina orang cium ni. Sabi sudah nua, kalau cina orang kau ni pi bah, kalau pi ni cina orang ai kau tahu ni lor, ibu yang lihat apa me. Kau rapi dek kau li, ceno amu romya tuat tumbam eh, rapi apa bilai? Bilah? Bilai. Bilai bi, biro ai kau ceno li ne oh ta, cengkai masuk. Si deh no, ceno ne sui miu dole, makau buku miu jangku biar. Bahpi le dia,
ไอ้ฉันเอาเนี่ยเอาได้ไอ้ล่ะปู่ပြောတာฉันเอาเนี่ยเอาได้ตะเกร้อมาอุบ่าวตึ้งท้าเราจนเราပြောล่ะไอ้ดิก้ากูดิตู้กูไม่เจ๋นแน่ตู้อ่ะตะซี้ลงด้าเนี่ยล่ะฉิดตัวก้าเล้ไปลงด้าเนี่ยล่ะผ่าตัวเอ้าล่ะเลยหนองด้าไม่เอาไอ้ดิก้าอเจ๋งๆบาเล่เนี่ยมาต่ายหมู่เปียหนองด้าไม่ยานะหนองด้าไม่ยาเลยตัวบ้าเปียวๆหนองด้าไม่ยานะกู ကျွန်တော်တို့အဲ့လိုမဖြစ်ကြဆုံးနဲ့ကောင်းရင်တက်ကက်လေးကိုပဲကောင်းရင်သွားရတဲ့တက်ကက်လေးကိုပဲအိတ်ထဲမှာထည့်ပြီးမตายရတဲ့ညီကောင်မတော်မတို့စာရမဏကဒီနေ့စံစာတစ်ချက်မှာဒီလိုပြောတယ်အဘယ်သူကိုဝါမျိုးရမလဲလို့ဘာလို့နေလဲချောင်းမြောင်းနေတယ်ညီကောင်မတော်မတို့ချောင်းမြောင်းနေဆိုတဲ့အဓိပ္ပာယ်ကတင်းတို့ရဲ့ဘာကိုစောင့်နေတာလဲအလေးအငိုက်ပြောကြည့်အောင်ဗာလေအလေး အငါအလေးအငါအလေးအငါဆိုတော့တင်းတို့တတိတရားမဲ့နေတဲ့အချိန်မှာတင်းတို့ဘာလို့မှလဲတိုက်ပါတိုင်းအောင်စာတန်ရဲ့ပရိယေကိုရှောင်ခွာဖို့ယံဖျားနဲ့တာ၍နီးနေဖို့လိုတဲ့စာတန်ကကျွန်တော်တို့ကိုမကြောက်ဘူးညီကောင်မတော်တို့ကျွန်တော်တို့ကိုယ်ဝယ်တဲ့ဖျားကိုပဲကြောက်တာကျွန်တော်တို့ကိုခြေပလိုက်လို့ရတယ်ဒါကြောင့်ဒီနေ့အသင်းတော်တော်များများမှာစာတန်ရဲ့ဝင်ရောက်ခြေလှယ်ခြေချင်းရောက်ခံနေရတယ် တဲ့တော့အသင်းတော်တွေအစိတ်အမှောင်မှာပွဲတယ်အသင်းတော်ထဲမှာအသင်းတော်လူကြီးအချင်းချင်းမတည့်ဘူးဒါဖြစ်လို့လေကျွန်တော်တို့ကဒီထဲကနေကိုးွယ်နေတာကိုဖျားလို့တဲ့တော့ဒီထဲကနေထွက်ပြီးတော့ကိုးွယ်ဖို့လိုတယ်ညီကောင်မတော်တို့ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ဗာလဲတန်ရှင်းခြင်းရှိကြလို့မတန်ရှင်းရင်သင်တို့ဘာဖြစ်နေလို့လဲ ညညူးနေလို့ဘောညီကောင်မတော်ဖျားရှေ့မှာတန်ရှင်းရမှာလုံးဝမကြောက်နဲ့မင်းညာကျွန်တော်တို့ပြောတယ်ထာဝရအသက်ဆိုတာအခုထေရရရဟုတ်တယ်မလားခရစ်တော်ယုံနေနေမှာရတယ်မဟုတ်လားဒါဆိုရင်သင်တို့ကဘာတွေလဲသင်တို့ကထာဝရအသက်ကိုပိုင်တော်သူတွေဟိုလောကီသားတွေနဲ့မတူဘူးသင်တို့ကထာဝရအသက်ကိုရနေတော်သူတွေဖြစ်တယ်ဖျားကိုစိတ်ကူးရင်နဲ့မကူးွယ်ချာနဲ့ညီကောင်မတော် ဖျားကိုလစ်မစ်တွေပေါင်းနေခတ်ပြီးတော့မကူးွယ်နဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကူးွယ်တဲ့ဖျားကအကန့်အသတ်မဲ့ဖျားလေဒါကြောင့်အကန့်အသတ်မဲ့တဲ့စကြဝဠာကြီးကိုဖန်ဆင်းတယ်မဟုတ်လားနောက်ထပ်ကျွန်တော်တန်းတာတစ်ချက်ကိုကြည့်ရအောင်ညဉ်းညူးခြင်းနဲ့ဆိုင်သောအရာကိုကျွန်တော်ပြောပြလူကအခန်းကြီး 7 တိကိုကြည့်ရအောင် အငယ် 38 ကိုကျွန်တော်တို့ဖတ်ရအောင်ကျွန်တော်တို့ကလည်းဖတ်ရအောင်နော်ထိုသို့မိတ်တော်မူစဉ်တွင်ပါရီရှဲတယောက်သည်အစာကိုသုံးဆောင်တော်မူစေခြင်းကကိုတော့ကိုခေါ်ပင့်လျင်သူဤအိမ်သို့ကြွား၍စားပွဲ ၌ ကျောင်းတော်မူသည်အစာကိုမစားမီစေခြင်းကိုပြုတော်မူသည်ကိုပါရီရှဲသည်မြင်လျင်အံ့ဩလေ၏ခရစ်တော်ကိုပါရီရှဲတယောက်ကအိမ်မှာထမင်းစားဖို့ဘာလို့လဲခေါ်တယ်ဟုတ်ပြီနော်ဘယ်သူကိုခေါ်တာလဲခရစ်တော် ဘသူကခေါ်တာလဲပါရီရှဲပါရီရှဲဆိုတာဘယ်လိုလူမျိုးလဲဖယားကိုယုံတော်သူလားမယုံတော်သူလားယုံတော်သူဖယားကိုယုံနေပြီးတော့သူတို့ကစံစာတိတဲ့သူလားစံစာမတိတဲ့သူလားစံစာတိတဲ့သူအဲ့ဒီလူကခရစ်တော်အိမ်မှာဘာလို့ဖို့ခေါ်လဲသမင်းစားဖို့ခေါ်တယ်အဲ့တော့ကိုရောကလည်းသွားလားသွားတယ်အဲ့တော့သမင်းကျွေးတဲ့အခါမှာကိုရောကဘာလုပ်လဲလက်မစေးဘဲနဲ့ အဲ့တော့မြင်တဲ့အခါမှာပါရီရှဲတွေဘာဖြစ်လဲအံ့ဩတယ်ဒါကြောင့်ကျွန်တော်အိမ်ပြန်ရင်သမင်းစားရင်လက်စေးစရာမလိုဘူးခရစ်တော်တော်လက်မစေးဘူးဆိုတော့စက်ဖတ်ရအောင်စံစာမပြီးသေးဘူးစက်ဖတ်ရအောင်ကျွန်တော်နောက်ကလည်းဖတ်တယ်သခင်ဖျားကလည်း
Pari share pito. Tendodi. Hala. Limbango. A piena. Say Georgia e. A twin naga. Lu yu jin. Sonia chene. Pile. She. Lumaido. A pingo. Panzino. Dudi. A twin Panzino moody. Mahodo. Tari. Gauno. Nimura. Tanai tanya. A time. Say it out of ah. Son Jado. Kuratila. Tide, Parisha yaha. Do you see our lemonade when it's high? Come out, let you know, Larry, my ching ching, my Dolomia. Let me see where sorry. Lusura pitted. Ludia appear man, Los Angeles, the dinali, mean like a poma, chetchin balule. Some chacha. It three la lumuriga, temin sare kama, let me see where messiah. Tamatavida. Who are the coop young? Generally, Manatai, Tuatai Yame, look. General Clear, don't they laugh? Don't they? Now, but then Molin, I look, Tuama Taika, and the other, no bucket in me. The cuckoo, Luren, the children are Pigelica Walla. A Pigawara, do we have Tuama Taika? Look, General Joe. So, General Tuama Taika, I mean, hold on, Papilole, Tom Tang, Yetim and Olo, Tondera Mibari, Lesila. She day, she Ningega soi, General Rory, Mobi soi, Jongila Kaitom and all. General Rory, Tone, Kayari are a blue Tondera of the tea. The year she did, the tea she did, she gone shiva. Ero Kaliriga, Sosom A, Babilale, Chowla. And I would tradition a gacha look or General Ruria, me your pazin, don't think it a yari boma, and I rene pay out Google chit. Ero, the king cryptoga, a chima, balloo, lonia, so Lurigo, and now yoga, kinin zina, pay I and no cobadori, what they can eat. Any lua, let me save us out of Kama, ha, and all that. And crypto at the door, Babulazo. Nino are a limba, a ping over city. A tema robale? Tanagala Kaya, a tema robale, Bari Shigas Rob. Lu Yu Jin. Sonia Chine. Billy a she. Tanori Payao, go where they come up. A pinna chin, cholida, la lida. A tema rob. So Yu Chin, Lu Yu Jin in a pinna. Balu you let it. General Pipa. You will leave your me. General Emma Hinchin, Jet the cow no ma. Jet that Jemmy Banahushi. Jet that Jemmy Sadilla. Dear no? I jet the cow no ma, Jet that Jemmy Banahushi. The cool is she. Hanamla. Error General Dimaro, a pure about Dimaro Porelli. General Lepia and Karima appeared to our woman. General, look kindly, Jama, the other way, but who are like we are. Gowney, General, bowling with our left, what we are, Yan Pure. Pure, even little little pitching Pimabo, Jadar, Piana, Jadari, Palares, or Alem, your Alepimabo. No, Pamaro, Jim Piero, what do the other General Piano, Jadama, they like better than I sheet, you know? I'm a bean or a good Budio Yaita or Jumpy Budio Yatin at Harry. Talibar. And I just said, Jimmy. Jom ni mampi mana ni rumah, baju ayam saja. Air ali wo you bido, kau teh mah teh, sebuah bo mah tinggal sen ule mah teh, puat lah bodin tan, tak ada lulu dek mule. Away your machine, General Tatario, General Kanji, Tumia Luyurario machine, go Luyu the Laji. Payashi, a loom with Terome, a
ไอ้ลูกมวยสัวจนเราไอ้ไอ้ลูกกောက်ตาเราตึกไม่ใจกูอ่ําไหนပြောล่ะถ้าเราปုံอ่ําล่ะแท้จนเราไอ้ลูกမျိုးปูใจพยาจองยောက်တော့มาอจุยามาพะอ่ะดิอึดตะล่ะพยาจองยောက်တော့มางาคุณน่ะแท้ล่ะเนี่ยตะแจกกันงาเบยောက်ตัวเลยတကယ်ပြောတာညီကောင်လူယူတယ်ဆိုတာတင်းတို့ခပ်ပေါ့ပေါ့မတွေ့နဲ့စူတောင်းခြင်းကိုသွားကန်နီးကြမှာဖရားရဲ့အချိန်ကိုလူယူခြင်းတော့ဘိုက်ကစားတယ်တချို့ကြတော့ဖရားကြောင့်သွားကန်ဒီမှာအိမ်သာတက်ခြင်းတယ်ကျွန်တော်တို့အသက်တာထဲမှာဒါတွေလူယူခြင်းဆွေးယူခြင်းနဲ့ပြည့်နေတယ်နော်သူများစူတောင်းခံချက်တင်တော့မှာအိမ်သာသွားတယ် သူများစူတောင်းခံချက်တင်တော့မှာဖုန်းပုတ်တယ်လက်ညှိုးလေးတွေအလုပ်လုပ်ကြတယ်စံစာဖတ်တလို့လို့နဲ့ဖုန်းနေကြီးကြတယ်ဖယားကိုကိုးဝယ်တော့လဲဖယားကိုပေးရမယ့်အချိန်တွေကနေကျွန်တော်နေ့အမျိုးမျိုးနဲ့လုပ်ယူတယ်နော်ဒါကြောင့်တန်ရှင်းခြင်းရှိကြတော့ကျွန်တော်ဒီကနေမကြည့်နိုင်ဘူးတရားမှာဒါပေမဲ့ဘာသူကြည့်နေလဲ ဖျားကြည့်နေတယ်ညီကောင်မတို့ကျွန်တော်လဲအဲ့တိုင်းအသက်ရှင်ခင်များတို့လဲရှင်ကြပါအဲ့ဒီရှင်ခြင်းရဲ့အနောက်မှာဘာပါလဲအချိုးပါတယ်တကိုးပါတယ်အဲ့တကိုးဆိုတာလဲကျွန်တော်ရှင်းပြမယ်တချို့ကအဲ့လိုတကိုးလို့ပြောတော့ကြောက်တယ်နော်တကိုးဆိုတာဝုံလဲအဲ့အဲ့လိုမျိုးတွေထင်နေတာမဟုတ်ဘူးညီကောင်မတို့ကျွန်တော်ပြောပြမယ်သင်တို့ကိုလာထိအခုဒီ ဒီဖုန်းမှာဘက်ထရီကတကိုးရှိတယ်ဖုန်းထဲမှာရှိတဲ့ဘက်ထရီကဘာရှိလဲတကိုးရှိအဲ့ဒီဘက်ထရီကုန်သွားရင်ဒီဖုန်းဘာလုပ်လို့ရသေးလဲဘာဘလောက်ကောင်းကောင်းဘလောက်ကောင်းကောင်းဝင်းဒိုးဖုန်းပဲဖြစ်ဖြစ်အိုင်ဖုန်းပဲဖြစ်ဖြစ်ဆမ်ဆောင်ပဲဖြစ်ဖြစ်ကျွန်တော်လူတယောက်ကမေးတယ်ဆရာတဲ့ကွန်ပျူတာကျွမ်းတော့တဲ့အခုတဲ့ iPhone ပြီးသွားရင်ဘာလာမလဲတဲ့ဆရာတဲ့ဆရာဘယ်လိုမှန်းလဲ iPhone ပြီးသွားရင်အိုင်ဖေးလာမယ်ဒါကြောင့်ညာပါเนาะတင်းတို့ တကိုးဆိုတာဖာဝါပဲလေအဲ့ဒီဖာဝါဝင်လာတော့မှအဲ့လူကဘာလုပ်တာလဲအဲ့လုပ်လို့တာတဲ့ကြောင့်ဖျားကိုကိုးဝယ်တဲ့ခါမှာလဲတင်းတို့ဖျားပေးတဲ့တကိုးမရှိဖျားနာအောင်မကန့်နိုင်ဘူးမသွားနိုင်ဘူးစာရန်ကတင်းတို့ကိုဆွဲထားတာတင်းတို့နေ့အမျိုးမျိုးနဲ့ဖျားနဲ့ဝေးအောင်ခုနကတန်ရှင်းခြင်းတန်ရှင်းရအရက်ဖြစ်တဲ့ဖျားသခင်ရှိရအရက်နဲ့တင်းတို့ကိုမနီးအောင်စာရန်ကနေ့အမျိုးမျိုးနဲ့တင
pure really. Ain't you repure a donna on the Kuaya and all? Kuaya only mo the chores or the Quanakova chala get it. Sheila, she day. Who was for a man, General Pipia? Sarah Willia, I think, in India. General Dore Kama, General Ned, that they like hand. Ha, down there, Dobby. General, I want the chinwa, Yatama, Yatau Damato, Yatau, we a Milana, Tushima, a Milana, the Jangji, we Yatamiro. Jerry caught her at tea. A loud tea is yet doubted. I'm a Quanala, yet Piatuaviro, dear do Yama, and overbound it to Janathan and Denny to my two nanima. I yet doubtful young Picora to jar. La yet doubt Jazu, Lajava, Lukochamadua. Ah, this is Tina, the Anani, do our okay about was over to a beam of Tadwar. Tadwar or Pitchin or a beam of Dutton engineer. Barbecue low. A barbecue low, lava, the engineer, my barbecue. I mean, be a metal, a yuli rosa, so a yuli salad. A yuji Vemakamu may be a lounge of you. Then, ah, Piata, Pibi, what metal? Eva, hope by the man, the quen, the quen, or Bama, my people. Ea, so let the quen. Not quite, don't quit. Now, so ma, be a part dozing. Where you ain't him, through Yadamarima, see, and she, Bama.
ain't a car pay, phone pay, tau. Nabat me massau. General Tawatuida, Mamiay, a te zonati. Chachin say on your bar. Chachin call, we say on your bar. Kanagoma, Amashido, a yay at the Kobe Shido. Don't General Babiojan, do Pion Lay Lara, do Jane Ridima. Dinama, the Pibi Duga, Kunalara, Shibi, a yam Matado. Babilo Pian Yau Dorale, Sarana Sueni, really. A bedugo, Wam Yu Yamale, Balone, eh? Chow meow needed, Nico Mamma. Chow meow needed. Tell that shinging she dog. Dima, the king put to a bury. Mino, nah, let me save it to me, Sarah, Mino, need it. And I a jam a jee wood it. A jee jee a valley. A tema than shame old day. They know a tema than shame at comma. They know my pian letter, Yajariga. They know go jee like that and pay ya de go go yadore. They know a tema than shame at comma. A tema payago jowing at comma. They know me like that and they know but winging a luriga pay ya a yada go to ya. Hello, Pisagin. That's a bashibo lule. Tan shin jin shi jano. So, you know, not at the cool dumb. Shimmer their crewing, Kanji, somehow, boy. And I ate the jay maro. Kuna, you know, Padora, crypto, good, and let me see you. Did I have crypto or no like you? Let me see you. I don't know really let me see it. You know, to me, sign. Yeah, do what you are. Turn on like I am. She do how no ma? Second door. Ni ubre dago. Go ro e. The bear o. A bear jar. Long two java the knee. To rodi, let me save it. A sa sa java di the gamu. Shout jadi. Kunaga, pari sherry, jambusia. Guro, guro ye de bear origa. Shelu honey chama tare. Pinya Dori, New Ridari, Lama Shabu, Lama Saban at Rubalule, Tame Sari. General Le, General Tadamido, Aima Balukale, Tame Sangani Balukale, Let's see Kane, Eh, Lama Sira Kalisui, the Kare Council, Sure, Mibasgan Namtown. So a cool lady, Maji, Goron Luriga, Shega, She Lujiri, Chama Kere, New Ridari. Nama Tong Mene Balule, let me say Vene Sava Lalu Pure Kama, Crito of Babiolis. General Navalaka, Guroga, Tendodi, Assesse, Kando, Newbri Dago, Ami Puyu, Payata Kingi, Pinet Dogo, Abeja, Lonjuja, Guroga Pure. Menu. Menu Eddie Shake Kit, Shilu Jiri, Chama Kere, Ni Uri Dari, Tala, Kana, Yimichu, Question Pianwara, Critter. Menu Yao, Eddie Ni Uri Dari, Lash out Chinane, Payap, Pinette Yarigo, Balule. Menu Yinsani, Namato. The King Ritter, Gonzo Ubama, be the Babines. Like Payap, Payadi, Pinette Oga, Mibago. You taste of you know a chin to me, me babo, no chin, Pimai, Todu, a taste that chimbo, Kanzemu, Ladadi, Lepaya, Teno Muga, a chin to me, go me babo, Tendo, a toyana, the Nado, Nai. Osabi, a little way to Chisehu. So he told me, go me babu, eh? Your days are Matu Yahu.
ဆိုကြဤအဲ့ဒါကိုအင်းတွေလို့ဖတ်ရင်ဘုရှင်အခုမြန်မာလို့ဖတ်တော့တိတ်နားလေကျမနားလေမှာဒါပေမဲ့ကျွန်တော်တိချာရှင်းပြကျမ်းစာမှာလာတဲ့လာတဲ့ကျမ်းစကားကတင်းသည်တင်းရဲ့မိဘစကားကိုတင်းတို့သည်နားထောင်ရမလားနားမထောင်ဘူးလားနားထောင်ရမယ်ဖျားခင်ကမိပါမိဘစကားကိုနားမထောင်တော့သူကဘာနဲ့အပြစ်တူဘာနဲ့အပြစ်ထိုက်လဲတေးမယ်အသေးတချင်းကိုခံထိုက်စီလို့လာတယ်ကျမ်းစာမှာ ဒါပေမဲ့တင်းတို့ကတော့ငါ့မှာတခုခုရှိလို့ဖျားကိုသွားလူရင်တင်းမိဘစကားနားမထောင်လဲကိစ္စမရှိဘူးတင်းနဲ့ဖျားနဲ့ဒါလေအရေးကြီးတယ်ဒါကြောင့်မလို့တချို့တွေကကယ်တင်ခြင်းရောက်သွားရင်မိဘထက်ဖျားအရေးကြီးတယ်ဆိုတော့အကြောင်းပြချက်ကြီးကိုပြပြီးတော့မလုပ်လဲမိဘစကားကိုနားမထောင်တော့ဘူးညီကောင်မောင်နှမတို့အနှစ်သာရကဖျားရဲ့တမာတရားဖျားရဲ့နှုတ်ကပတ်တော်ကိုလက်ညှိုးထိုးပြီးတော့မိဘစကားကိုနားမထောင်ဘူးငါ
Army correct, then all a shire. Hallelujah, or our tight, then all she's a little matite, then all a shire. Army two hour tight, then all a shila. Matite, then all a shila. Shire. Through Bajan, I do repeat. K assessed that can get a hallelujah on the hall. Error Lemakani. That I'm a chimney never saying. Say, Tom William, General Kata de Kane. To a murit in it, not Uli la Valentine. Hallelujah, or in a same also charity. Edo, a thing of my letter, the Tomakan, you would the name Rita. The Hallelujah or anything of Balomale. Switch up, switch up, I go switch up. Papi Lutu, a look at. K assessed. Can get a new ubrida, hallelujah, or Macamulo can get a new ubrida, paya down emma, kind servido, hallelujah, a devil with Mati Bene Balujara. Nin San Jaram Hola Paya Arabutunida. General Jogan, if I owe us a candy child with Chetia. If I owe us a candy child and get dimmer. Dilo Jore, Janonava Lapel, Tada Vigo, the King Payai, and Lorone and Yi. Miba Zagabo, Natown Jalo, Natown Jalo, Jora, and my Pira, Latamana. And my Pira, Payakina, and my Pira, Natown Jalo, Pioma Sakaya, Miba Zagabo, Natown Jin and Moody. The Yado, and Mo Pi. Mima Zagabo, Natown Jinga Bahamule. The Yado Mu. That's why Mima Zagabo, Namatown Jinga Bahamule. Bale? Mate Yado Mu. Damn Domino. Janza Rema, Mima Zagabo, Natown Jindi Bahamule. The Yado Mu. That's why Mima Zagabo, Namatown Jindi Bahamule. Mate Yado Mu. Hobby. Now let Janja the Chapu Tia. Johan, Dio, Johan, oh, Arasa, Patama Saza. A candy, na, again, Sakon. General Pandomino, Mamedo, Matano, Konava, Janza, Ipe, oh, Arasa, a candy chow, and a dima, Miba Zagabo, Natown Law, Miba Zagabo, Natown Jin, a moody, Bamule. Teado Amu. That's why in Miba Zagabo Namatown Jinny Bale. Mateado Amu. Shin and Oedi. Sepaya, don't know about Lepaya. Mateado Amu. Nidiga. Doozy Kitty. Mateare Amu. Nidiga Bapile. Doozy Kitty. They tap your shim and all. Miba Zagabo Natown Jinny Bamule. Teado Amu. That's why Miba Zagabo Namatown Jindi, Mateado Amu.
Matayado amu lo daga palo niane to day. Do the eye amu lo ni rane to it. Edition and all? Hobby. That's why Yoma or Asa, but Tamasa, the she will name me and I are. A candy to. A near chop. General Naga like Paya. Good or not? Teenage or do me be that? Do the yako? Mabute. Do the yako? Pute that do me be that? Korobo? Mati? Mamiyadi? This happened to me. If a child and a dimmer, we must go not on Jim Moody Bamule. They are the who. That's a we must go Nama Tongji and Moody Bamule. Mateado a mu. Mateado a mu, Midiga Bapile. Do the eye a pee, she eat. I don't know so gentle that do the eye a corrobo, coronite, the old Midiga Babu Mapu, really. Do the eye go, Mapu. Do the yako, pure do, midiga, badu, matideule, korago, matideu, korago, bapile, mammy and devu, then a nico marmaru, teno, tadamiri, teno, zagago, namatownao, teno, a chillo, quello tie, turogo, doozy I move, nay, I pu kindly on it today. Nalela? Elo, doozy I move, nay, I pu nere duga, badu, matideule. Korago mati deu, tino ya low ya tu ni, jinip payahu. Korago ti jaw, korago dikeh mien tu jaw, tati kah jawa, tak don jawa, ko apa jawa? Tino ini masih ni deh, mampiau ni deh, tino ye liau cawe, zani mayawe, turo alamu. Tino tema kuto ti jaw, tino di duzi amu ko shangjin, tini apa piu ni payah tak keng. Next, Sanchin by Pure Ayarigo, Shangle, Payazanago, Natan Yu, Tan Shinjin Shijab. They know Tan Shin Yin. They know in Tan Shin Ali. Didn't you call Beijing, my mom? Payao, go away, Gila, Lueno. General Mio Pazin, go away, a Saint Lana, go away, go away, Jim of people, Lure. That I'm looking at a soul, Nigon Chome. General Rua Magia. Call on their candy in it. Again, I say, Nasayan, Nasato, General Rua like I am. They know the crypt on it, do. Loki, they are new map. Supi jadi. Manly. They know they got a crypto net to get the water. I'm a tea jar, suit it as a tea of Yora. Tea jar is sort of manly. Sabi like I am. Matoni, Mamuni, Makaini, Hudo, Pinya Zagago, Loki at the shindy together. A beja, not how jadani, Ludo yi, pinye, ovara, a dai, sao shao do, to pinye, shidam yaru li, popye se jin a jar, pi yi, and a golo de dinu dinari, tuga manira, papio ni la le suro. Nenori luri tauni de ubri tari wu na tau bido payahu guwe ni chari. Dhamalone dalo, dhamalone dalo, dalo daga atino ye dotre ne menu, dagaro atino ye dotre ne ye, dihagaro maro senlaya guwe jimo, daro senlaya guwe jim, pitelo luri chinchin tauge. Pinye dine payahu ma guwe bene. Jano nagalai paya. And I will love it so in it. Don't know what I call Toto do Pinya Dodi. Go a tago
ว่าซัวจ้วยมวยจินเนี่ยมะสาโกอโลเลี่ยวโกกวยจินสิ้นเล่ฉจินโกกายะโกเน่เสร็จชินเนี่ยสั่นยวยปัญญาชื่อหยองส่องจ้าอีดีแท้มาจนอธิกပြောจินน่ะโกอโลเลี่ยวโกกวยจิน ကျွန်တော်တို့တွေကကျွန်တော်တို့အစင်လာရကိုယ်ွယ်ချင်းဒီနေ့ဖျားချောင်းသွားမယ်တနေ့ဦးနေနေ့မှရင်ဘယ်သွားရမလဲဖျားချောင်းသွားမယ်တနေ့ဦးနေနေ့မဟုတ်ရင်ဖျားချောင်းသွားဖို့လို့လားသွားဖို့လို့လားကျွန်တော်တို့အစင်လာရဆိုတနေ့ဦးနေနေ့ဖျားချောင်းသွားဖို့မလိုဘူးဒါပေမဲ့ဒီနေ့ဒီအသင်းတော်ကတနေ့ဦးနေနေ့မဟုတ်တဲ့အခြားရက်မှာကိုယ်ွယ်ဖို့ကြိုးစားနေတယ်ကျွန်တော်အဲ့အတွက်ကျေးဇူးတော်ကိုချီးမ
Kamauin go weluya. Sagabioin go weluya. Niarima general go when you lot at a piano. Elo go where they come on and Mimi a six and up. Mimi a go lulia go where Jim a hope in it. Mimi go bago go nature a saint nature Jim a hope with it. Payashi a lorone needed go where Jim. Payashi a lorone needed saint nature Jim. Payashi a lone needed. Go Kayago, a don't you paya amuro, sound jin. Era will do a machete. Dada Nigo Marmaro, Tan Shin Jin Sura, paya alurone and ye, a Tan Shin Jin will be ora. Tan Shin Jin Sura Bale, paya alurone and ye, a Tan Shin Jin. Dada Tan Shin Jima, a Joshila, she de a Joaba Jule. ကျွန်တော်ပြန်ပြောတာတန်ရှင်းခြင်းရဲ့အကျိုးကဖရာနာကိုနီးလာနေပြီဘာအကျိုးရလေလဲတန်ရှင်းခြင်းရဲ့အကျိုးကိုရလေအဲ့ဒီတန်ရှင်းခြင်းရဲ့အကျိုးကပါလေဘာနဲ့ဝေးတာလဲဒူးစရာအပြစ်နဲ့ဝေးတာဒါကြောင့်ဒူးစရာရဲ့အပြစ်နဲ့ဝေးတော့မိသားစုထဲမှာဒူးစရာမှုတွေလုံးအောင်မလားမလုံးတော့ဒါကြောင့်တင်းတို့မိသားစုထဲမှာတင်းတို့တာသမီးလေးတွေဒီငယ်တော့အရွယ်မှာပဲဖရာသခင်ကိုကြောက်ရွံ့တတ်တဲ့အတွက
ကျွန်တော်တို့ကိုယ်တိုင်အောင်မိဘစကားနားမထောင်ခဲ့ဘူးမဟုတ်လားဒီယောက်ကြားဖို့မယူနဲ့ဟမ်တမိကအသေးဆွဲနေပြီလောက်ခဲကြရမှာမဟုတ်လားကျွန်တော်တို့အားလုံးဘယ်သူမှမိဘစကားနားမထောင်ခဲ့ပါဘူးဘယ်သူမှနားမထောင်ပါဘူးကျွန်တော်လည်းနားမထောင်ခဲ့ပါဘူးနားမထောင်လို့ကိုယ်ကြိုက်တာကိုယ်လောက်ခဲကြရမှာမဟုတ်လားဒါပေမဲ့ဒီနေ့ကျွန်တော်တို့ကလေးတွေကိုကြတော့ကိုယ်စကားနားထောင်စေခြင်းလား အရင်ဆုံးကိုယ်ကလေးတွေကိုယ်စကားနားထောင်ဖို့ကိုယ်ကိုယ်တိုင်ကဖျားစကားအရင်နားထောင်ဖို့လိုတယ်အဲ့ဒါနဲ့အရင်တက်တည်ပြတယ်ငါတို့မမြင်နိုင်တဲ့ဖျားစကားကိုတော့နားထောင်လဲဆိုရင်မင်းတို့ကမြင်နေတဲ့မိဘစကားကိုအရင်နားထောင်ပြရမယ်ငါသားတို့ငါသမီးတို့လို့တုံသင်ရမယ်မဟုတ်ဘူးလားကားမောင်းတဲ့အခါမှာ speed limit ကျော်တာအဖေလို့ပြောသမီးလို့အဖေ speed limit ကျော်နေဆိုခလေးကခလေးလို့မလို့ငါဖြတ်လောက်လိုက်အောင်မယ် အမှန်တကယ်တော့အဲ့လိုမဖြစ်အောင်အဖေကားမောင်းတာနေတယ်ဟုတ်တယ်သမီးရေအဖေကတော့ speed limit အတိုင်းပဲမောင်းတယ်ဘာဖြစ်လို့လဲဖေတို့ကဘာသူကြည့်နေလဲဖျားကြည့်ဖေတို့ကဖျားရှေ့မှာမှန်ကန်တော်သူတွေဖျားဖြောင့်မတ်တော်သူတွေဖျားဖေတို့ရဲ့အသက်တာဟာအမေတို့ရဲ့အသက်တာဖျားရှေ့မှာသွာလာတော်သူတွေဖျားဒီလိုမျိုးနဲ့ကလေးကိုတုံတုံရင်သူကြောက်လာတယ် တရရတော့ရမှာကျွန်တော်သမီးရလေကျွန်တော်လိန်တယ်တခုကျွန်တော်သိတယ်သူလိန်တာဒါပေမဲ့ကျွန်တော်လိုချင်တာကသူဝင်ခံလာတာကိုလိုချင်တာအဲ့ဒီသူလုတ်တဲ့အပြစ်ကိုသမီးမှားတယ်လို့ဝင်ခံတာကိုပြောချင်တာဒါပေမဲ့သူကရိုက်ခံရမှာကြောက်တော့ဘာလုပ်လဲလိန်တယ်ကျွန်တော်တို့နဲ့တူတယ်ကျွန်တော်တို့အလိုအလိုပဲဟုတ်တယ်မလားမယုံဘူးဆိုရင်တရားရုံးမှာတရားလောက်သွားနားထောင်ကြည့် ไอ้หลูนี่อำมันใต้ขึ้นมาแล้วถึงล่ะม้าขึ้นมาแล้วถึงล่ะชื่อนี่ดิอโซซ้องตู้อมูตู้อมูไล่ไปได้ดูลบออกตู้เหล่งเปล่าอำมันใต้เปล่าล่ะคนน่ะต้องหยอดตื่นเลยเราไม่ติดหรอกเปล่าไอ้หลูนี่ตั้วให้ไล่จินี่กูมองหนมารู้เราเปล่าไอ้อย่าฤาก็เราตาตะมี้ฤาเราดูกูจีนี่ดิ
General Riga, Payan and Nilalo, Tan Shinla Lili, General Tema, the Goshi, Eddie Ayaria, General Tada Miru, Gusette. General Tenua, the Nate Tema, Ditegani, Pelgoma, Tio Chinzi, who the Gita do it, Golo, Lame, Sanisanganis of Mishiro. Come in, Debbie. Baduria Changema. Conaga Tella, Tanga, the Ming Riga, set Google Chama. Google Jim, Muse, Samapia. Pit Labo and Pia the Kema. Jansi Shire. Piashi and Chisangin near G. Nibi. Mane, and a Pia and Mupit. The Pegale, General Payao, Gowaj and Mumale, Payan and Mankanswa Gowa Dapo Lure. Aido Mankanswa Gowa Dapo at Tatama, Dini Diaho Gansi and Valley. Tan Shinjin Shijalo. Tan Shinjin Shijalo. Then Piamiba, Tin Ema, Timmy Dazuki, Pia the King, Shema, Tan Shinella. Then at the daddy, Payashima, Dine, Tan Shinella. Tan Shinness or a ballet, Payas the Gago, Natal Mido, Payat Pure at the Shin at the Tau Pura. Then ye chosen Yana, Tanaka Lingin, make a Lingin of Yoni Damho. Eda would gong on Nale Bido, Payat go at the door with Pippa, Pippa, Pitchabazi. General Dine, General Dima La Biojin, Mua. The Athena will Payachi Miami. ဒီနေ့ကျွန်တော်လူငယ်တွေအတွက်အဓိကကြီးရပြီးတော့လာတယ်ဒီလူငယ်တွေအားနဲ့တခြားနေရာမှာရှိတဲ့လူငယ်တွေအိတ်ပျော်နေတဲ့လူငယ်တွေကိုဆွဲထုတ်ဖို့ဒီအသင်းတော်အနေနဲ့ကျွန်တော်စစ်ကူလာတောင်းတာကျွန်တော်တို့လုံနေရတာခင်ဗျားတို့ခပ်ပေါ်ပေါ်မလုံနဲ့ဘာထင်လို့လဲတိုက်ပွဲကျွန်တော်တို့တိုက်ပွဲမွေးနေရစစ်ပွဲတိုက်နေရဘာစစ်ပွဲလဲလို့ပြောရင်ဝိညာဉ်ရေးကစစ်ပွဲကိုကျွန်တော်တို့တိုက်န
no. Tino se a chen la. Maho ba wu. Ba lu miu le. Ha? Ko se a ba lu miu le ra ma ti de miu le. Li su miu. Ho de. Ha me a pin a lu ya ba piu le. Chen. Tu piu ra ma la. General Sigmund Lazian Lo, through Babio Bio. But do a how was Sigmund Lazian? Yeah. Now, Dine, the Athena County Peter, the Athena Tobani, the Chango, a chart then of my sheet to the guy, Jesus or Chimone, a sheet. The Athena of my sheet at Lumeri Appian, Dine, Yam Yaza, the Lumeri, Pianabu, and sheet. Durore, Tuare, Puega, Alaga, Meta Haya, Puere, Puemobu, Sepue, Tayama, Pit. Hey, Tide, they don't know Gani, Sudan, Tan Shanging, I eat. They know Matan Shin, Durolamatan Shin, Twain and Lama, Tian, Tiao, Pimago, and Lolo. They know Machao, to roll it. Machao, that are similar to like, bomb it and night. Damn you, Papillo. Luo Gumaside only. Come at Turo Dibo Tella, Turo Balota, Les Rock, they charge Shim Piabo. Now the two are my baby, Papille. You want to be like to be Papillo. Turo Balonia and Matillo. Now Turo Balonia, let Tibo, Baduria in Piamale. Niko Mama Tinu Asa. Taja Palo Bale, Tan Shin Jin, Shiva. Tan Shino Atino Pipo Yandre, Tan Shino Atinu Denari Bebanguya, Tan Shino Atino Pitching. At that Shino Atino Pitching, At that Shinelu Bekuwa Luya, Lude Kuwa Payajama, Payamashi. At that Shino Kuwa Payajama, Payashi. I look your line, General Attention, a good time in editing. I wrote Attention, I Mohobu, Bataku Gorale. We need attention to you, General Pionida. General, who Pionid is a guy that didn't get in Jimmy in Alema. Now, they know a thing at Tan Shino Atino. Attention or Atino pitching, they know Kuranga Balomale. Tan Shino Atino. Attention or Tan Shino Ateta. Attention or Ateta here. No, I know Balauka or Atema, General Nachiba Kwabi Taylor, they know Tom. Matahu. I know where Tan Shin. Lure Sukhara Tema, Yin Yujin, Yatelumia.
Then you know, then all the payane, nila, lily, bane, willy, eh? Do see I can away. Then do see I net, wait at a thin or, do a pin no net, wait at a thin or, you knew that a thin or pitching, eh? Bashi jalole, tan mitazu, payashima, tan shinjin, then no bashi jalole, tan shinjin, she jalo. You go mama, yaw chinzi, and payashima, tan shin or do me a pitch about it. Yaw chinzi, I'm pressing on you.